ยาดาเนวยไอเดียเนี่ยยาดาเนวยคิดซะได้เฉยหมดจอญญาเนี่ยยาดาเนวยคิดซะได้เฉยมาหมองจอซินเนี่ยจนเราเอาไอ้นี่ดิกูจัดดิวุพี่แล้วไอ้ตายนอกก็เลยเลวยอะไรพี่แล้วไอ้มันเนี่ยยาดาป๊อกสีตัวพี่ซ้ายเนี่ยมาเว้ยผิดตัวล่ะเสียซูล่ะโหเปล่ามาซวยน่ะတော့กูแท้ก้าวมันเนี่ยกูแท้ต่อมะเต้ต่อมะเนี่ยโหลั้นหญ่นปะไปล่ะ ပရမသောဒီမျိုးနေရာနေပြီးတော့ကျွန်တော်ဓာတိရအင်းမှာပါအင်းမှာနေပြီးအင်းမှာဆိုင်နေလက်ပြီးတော့ပြည်ရောက်တော့ပြည်ရနေပြီးတော့မှရန်ကုန်ရောက်လာရခြင်းအားကျွန်တော်လည်းကြာခဲ့ပြီပေါ့နော်ကျွန်တော်လည်းကြာခဲ့ပြီအရင်ဆုံးရန်ကုန်မြေကိုနင်းခွင့်ပေးရတော့ဆိုင်းဆရာမှဒေသွားပြီဖြစ်တဲ့ကျွန်တော်အမနိုင်ငံကျော်ရင်နုပါနန်းနောက်လူရှင်တော်လေးတို့မိတော်မမိလိုက်ကြဘူးလေနိုင်ငံကျော်ရင်နုပါ သူနဲ့ပတ်သက်လာပြီအဲ့တော့သူရောရန်ကုန်မှာမနေရသေးဘူးပေါ့နော်ရန်ကုန်ဆိုင်းကိုစပြီးတော့အောင်မြင်နေကြတာဆိုရင်တော့နိုင်ငံကျော်ရင်နုပါမြို့သူမိဆိုင်နဲ့မြို့သူမိဆိုင်နဲ့မိုင်းရင်နုနဲ့ချောင်းနေပါအဲ့ဒါနဲ့မိုင်းရင်နုနဲ့ချောင်းနေလောက်ပြီးတဲ့အခါမှာနောက်ကြတော့ကျွန်တော်ဒုတိယရန်ကုန်မှာကြာချိန်နေနေဘုရားအခုလက်ရှိနိုင်ငံကျော်အဆိုတော်ခေတ္တရတမချိုးဆိုင်းထောင်တော့ဆိုင်းထရာကကျက်တ
ာကျော်ကုန်းရွာကိုရောက်လာပြီးတော့ဒုတိယပြန်ပြီးတော့ရန်ကုန်ပြည်ကိုနင်းဝင်ရတာတော့နိုင်ငံကျော်ဆိုတော့တေးတန်စီခိတ္တရာကျွန်တော်အမမတ်တမချိုးဆိုင်းစီယာမောင်ရသတင်းပေါ့သူတို့ခေါ်ပြီးတော့ကျွန်တော်ရသတင်းနဲ့စပြီးတော့လွတ်လွတ်ခဲ့တယ်ရသတင်းနဲ့9နှစ်တာမြောက်ကြာခဲ့တယ်3နှစ်ကငယ်သားအဲ3နှစ်ကဆိုင်းတော့ကြည့်မိနေမှာကိုစိန်လေးမအေးနွယ်နဲ့ရသတင်းကို3နှစ်ဆိုင်းတော့ပြည်တယ်အရင်ဆုံးမတ်တမချိုးထောင်းတယ်မတ်တမချိုးတနေ့လားနေ့လားထောင်းထောင်းတော့ကျွန်တော်ငယ်သားအဖြစ်နဲ့ပဲရသတင်းရောကျွန်တော်ရောင်းရောက်ပြီနောက်နေ့ကျတော့ကျွန်တော်တို့ကိုယ်တိုင်ဆိုင်းထောက်တာကျွန်တော်3နှစ်ပဲထောင်းတယ်3နှစ်ထောင်းပြီးငယ်သားဘောနဲ့သူ့ကို4နှစ်လောက်ရသတင်းနာမှာလိုက်လုပ်ပြရသေးတယ်ဟိုနတ်ဆယ်ဦးစိုးလာထောင်းလို့နတ်ဆယ်တွေပါလောက်ကဲပြီးခဲ့ပါသေးတယ်နော်ရန်ကုန်ဒုတိယနေနင်းခဲ့ရတာအဲကျွန်တော်ကအစပြောရမှာဆိုတော့အဲ့မှာဒီတော့ဆိုင်းထောက်တာပဲရှိသေးတယ်ရိုးရိုးတမ်းမှန်ပဲအဲ့မှာပေါက်စီပဲအဲ့မှာပေါက်စီပဲအဲ့မှာပေါက်စီတဲ့ရင်နုရဲ့ဂျက်တင်းအဲဂျက်တင်းကထွက်ပြီးတော့ကျွန်တော်ဘယ်ရောက်လာလဲဆိုတော့ဒီမှာပြီးကြောက်စိမ်းကျွန်တော်ဘွားရဲ့ပြောင်းလဲချက်ကိုပြောရမှာဆိုရင်တော့မြန်မာပြီးကြောက်စိမ်းပါမြန်မာပြီးကြောက်စိမ်းပါရာသာနေဝင်းအိုင်ဂျင်နဲ့ပြည်လုံးထုံရင်းရနေပြီးတော့ကျွန်တော်ဖြာပုံမျိုးနဲ့ကရာဘုံမင်းမြန်မာစတင်ပြီးတော့ရာသာနေဝင်းအိုင်ဂျင်နဲ့မောင်ကျောက်စင်းရဲ့အဲပြောမဆိုရင်တော့ဗျာသူ့ရဲ့စီမံချက်ပေါ့သူမြောက်ပြီးတဲ့ပေါ့အခုအဲ့လိုဆိုပြီးတော့လုံရင်နေပြီးတော့ဖြာပုံမျိုးနဲ့ကရာကြီးရွာကကရာဆရာတော်ကြီးရဲ့ပြန်တော်ပြီးတော့ပွဲမှာပဲအင်းမပေါက်စီမှာရာသာပေါက်စီဆိုပြီးကျွန်တော်ဖြစ်ခဲ့ရတယ်အဲ့တော့ကျွန်တော်ဟောပေါ့နော်ရာသာနေဝင်းပုံဒီပြန်မပေါ်သေးဘူးကျွန်တော်အရင်ဆုံးစိုက်တော့မှာရာသာနေဝင်းအိုင်တင်နဲ့ရာသာနေဝင်းခေတ်စားတဲ့အချိန်ပေါ့ကျောင်းညာနေနဲ့ရာသာနေဝင်းခေတ်စားတဲ့အချိန်မှာမောင်ကျော်စင်းကကျွန်တော်အဲ့လိုလုပ်ခိုင်းတာလုပ်ခိုင်းတော့ကျွန်တော်မမရအဲ့လိုအေးကြီးတွေကိုကြက်တွေဝတ်ပြီးတော့အတိုင်းတော့ကလည်းလဝင်းရတယ်ပြီးတော့အဲ့မှနေရာသာပေါက်စီဆိုပြီးစိုင်းထဲမှာပဲဖြစ်သွားတာဖြစ်သွားတဲ့အချိန်မှာ2003ခုနှစ်လဲကြာကြာကိုရာသာနေဝင်းရဲ့ပုံကြီးပြိုင်ပွဲရွေးမယ်ဆိုပြီးဆရာကိုသူရပေါ့အကိုလို့ခေါ်တယ်ဆရာဦးလည်းခေါ်တယ်ကိုသူရပေါ့နော်ตาตาตาซากันน่ะตูลุบตาป้ออองจอดอบุรีโชโลยี้อ่ะลุบเดยาตาเนเมปုံดูเปลี่ยนบ้วยโกญมาบีจောက်ไส้ไซเนโกตูยาพุ้งเสบีลั่นขอล่ะเค้าเนี่ยแต่มายาตาชี้เดตูเด้ဟုတ်เดปีอ่ะเอาสอไอ้ยาตาขอไปบาซุบิ๊ดลั่นขอไลลุ35ลั่นซุบะบ่มาไม่ตียุชินนอกาตาเดชี้เดซุบะจนไม่ตียุบ่เนาะอะโลเนี่ยตั้วยันเนปิ๊ดပြောออกมาซุนยาတော့อะริပြိုင်ပွဲမှာပဲရာသာနေမဲ့ပုံလူပြိုင်ပွဲမှာပဲသမင်းစားလက်မှတ်ရတယ်လို့ဆိုရမလားမသိဘူး28ယောက်ထဲမှာရာသာပေါက်စီဆိုတဲ့နံပါတ်တစ်လုံးနဲ့အဲ့မှာအင်တာဗျူးတာတွေရောအဲ့ကြတဲ့မှာအင်တာဗျူးတွေဆိုတော့ဘာမှမသိဘူးအဲ့ကြတဲ့မှာအင်တာဗျူးတာတွေရောစာဆောင်ထဲမှာတွေရောရာသာနေဝင်းနဲ့ကျွန်တော်နဲ့ဖက်ပြီးတော့အဲ့ဒီမှာကျွန်တော်သူနဲ့ကျွန်တော်နဲ့ဖက်ပြီးတော့မျက်နှာချင်းဆိုင်ပြီးတော့ဘယ်ဟာရာသာနေဝင်းအစ်စ်လေးလို့လဲမှန်တဲ့လူကိုစုချမယ်ဆိုလို့လဲအမေးခံခဲ့ရတယ်အဲ့မှာကျွန်တော်သုံးခုနေရာသာနေမဲ့ပုံလူပြိုင်ပွဲရွေးပီတဲ့ကရုပ်ရှင်လောကကိုစတင်ပြီးတော့ဂျိုးရွာတကြမ်းတို့ဒါရိုက်တာကိုအောင်မင်းသိန်းအဘသိန်းသမတိဦးမင်းနိုင်အောင်စီမြမနော်အဘသိန်းသမတိဆိုမြည်ရိုက်တယ်သိန်းသမတိတို့ကိုဟိန်စို
เนาะไตตาအခုလက်ရှိရှိသေးတဲ့ကိုသာကနာတော်တော်များများပါကျွန်တော်ရှိတိုင်တာဤဒီနဲ့မိခဲ့ရပါတယ်နော်ဖိစိတ်စိတ်တမတိကြောင့်လဲတို့ပြီတို့ပြီတို့ကြီးဒေါ်လာဧကာကြီးမှာကျော်သူအခုအခုပရိဒမင်းသားကြီးပေါ့နော်ပရိဒမင်းသားကြီးကျော်သူဝေယံသရုစာအောင်ခိုင်ဘီလူဝချစ်စီယာရာတာပေါ့စီကြောက်ကျိုးဆွိကျော်သူအောင်ဆိုတာအခုသူ့သားပါတိုင်တာဒေတာပရိဒမင်းသားဆရာတို့မှာပါပါပြီးတော့အဲ့ဒါလဲကိုသူကကျေးဇူးတွေပါမင်းသားတည်းလဲမှာနော်တကယ်ဒေါ်လာဧကာကြီးတို့ပြေတို့ပြေတို့ရေဆိုဒေါ်လာဧကာကြီးနဲ့မှာပါသွားတာအဲ့တော့ပြေဘက်ကနေပြီးတော့စတင်ပြီးတော့ရုပ်ရှင်ဖန်သားပြင်ရှေ့ဒီကင်မရာရှေ့ပေါ့ကင်မရာရှေ့ကိုစရောက်တာတော့ကျွန်တော်ပါပဲကျွန်တော်ကမှတစ်စက်နောက်ကျွန်တော်လည်းပတ်သက်တဲ့ကျွန်တော်ရွှင်ပြောပရီကုန်းနောက်ရွှင်ပြောသဗနာအဲစတင်ပြီးတော့ကျွန်တော်လုပ်ပေးခဲ့တာမောင်စစ်စီပေါ့မောင်စစ်စီဆိုလူရှင်တော့ဗလာမှာကျွန်တော်စပြီးတော့ခေါ်ခဲ့တာပါသူလက်ဆက်ခေါ်လာခဲ့လာလူကြီးတော့ဗလာစင်မော်ရောက်ကျွန်တော်ခေါ်ခဲ့တာပါအဲသူကတော့ဘယ်လိုမြင်မလဲတော့မသိဘူးကျွန်တော်ကတော့သူ့အရင်စခေါ်ခဲ့တယ်ရန်ကုန်မှာသူဘယ်လိုမှမသိဘူးအဲကျွန်တော်ခေါ်လာပြီကျွန်တော်ညီနော်မြန်မာပြည်ကြောက်စိမ့်ရဲ့ညီမြန်မာပြည်ကြောက်စိမ့်နဲ့တို့နဲ့ရွှေမျိုးတော်ကြတာဟုတ်ဘာဘာဦးလက်သားရဲ့လူကြီးတော်ဦးလက်သားရဲ့မိပါဆိုပြီးတော့ကျွန်တော်သူ့လက်ဆက်ပြီးလူကြီးတော်ဗလာစင်မော်ဒီနေ့သူတို့ကအောင်မြင်တဲ့လူကြီးတော်တယောက်ဖြစ်နေပါပြီဝမ်းသာပါတယ်ဟိုဘယ်လိုပဲဖြစ်ဖြစ်ပါလူတယောက်ကျွန်တော်မြေတောင်မြောက်ပေးလိုက်လို့ကျွန်တော်လမ်းကြောင်းပြပေးလိုက်တို့နော်ဆရာဆိုတာဆရာဆိုတာဟိုပြောမယ်ဆိုရင်တော့ကိုတက်ကောင်းမဲ့နေရာကိုတက်တော်မဲ့တင့်တော်မဲ့နေရာကိုလမ်းညွန်ပြပေးတာဆရာပါပဲနော်ဟိုတပည့်တဲ့တပည့်တဲ့ပညာတတ်လို့မဟုတ်ပါဘူးအဲ့တော့ကျွန်တော်လုပ်ပေးလို့ဒီလမ်းကြောင်းပေါ်လေရောက်လာခဲ့တဲ့လူကျွန်တော်တွေအများကြီးပါနာမည်တွေချက်ပြောလို့မကောင်းပါဘူးနော်အဲ့တော့ဘာပဲဖြစ်ဖြစ်ပါအရင်ဆုံးဟုတ်ပါတယ်ကျွန်တော်ညီလေးမောင်ကံပွင့်ရေးထားတယ်လို့ပဲပြည်မျိုးနယ်ကနေပြီးတော့ပြည်မျိုးကိုကုံစားပြီးတော့အရင်ဆုံးဘုကိုတိုင်းအနောက်ချမ်းကရုပ်ရှင်လောကဗီဒီယိုလောကရန်ကုန်မှာအောင်ပြီးစနင်းတာကျွန်တော်ပါပဲကျွန်တော်ပြီးတော့မှနောက်ရောက်လာတဲ့လူတွေပါကျန်တာတွေကတော့ကျွန်တော်ညီတွေပါနော်အဲ့တော့ဘာပဲဖြစ်ဖြစ်ပါကျွန်တော်အခုလိုအဲတိတိပင်ကောင်းတော့ငတ်တောင်းခိုးရတယ်တဲ့ကျွန်တော်ဓမီကျွေးရတယ်ကျွန်တော်လမ်းကြောင်းမှာ35လောက်ခေါ်သွားတယ်ဒါလိုက်ဒါလေးအပ်ပြီးတယ်နော်အဲဒါအပ်ပေးတယ်အများကြီးပါဟိုကျွန်တော်ကြောက်ကျွန်တော်အရေးအောက်မှာခိုးပြီးတော့ဟိုအောင်မြင်ပြီးတော့ဘလို့မှမအောင်ဘူးသူတို့ကျွန်တော်ပြန်ကြည့်တာမကြည့်တာလေကျွန်တော်နားမလဲဘူးအဲ့ဒါတွေမမျော်ကိုပါဘူးเนาะအဲ့တော့ကျွန်တော်ဘက်ကတော့ဒီနေ့ချင်းအားလုံးပေါ့ဖြူစင်ပါလေသူတို့လည်းကြီးပွားပါစေတိုးတက်ပါစေအောင်မြင်ပါစေနိုင်ငံကျော်ကြီးဖြစ်ပါစေကျွန်တော်ပြန်ကြည့်ကြည့်မကြည့်ကြည့်ကြည့်เนาะကျွန်တော်ကအရင်ဆုံးကျွန်တော်ညီနေမောင်ကောင်းမွန်ပြောသလိုပြည်မျိုးနယ်ကိုဂုံဆောင်ပြီးတော့ရန်ကုန်မြို့ပေါ်မှာအရင်ဆုံးအောင်မြင်ပြီနာမည်တလုံးရခဲ့တာလို့ရသာပေါက်စီလို့ကျွန်တော်ညီရေးထားသူလို့ပါပဲကြာခဲ့ပါပြီကျွန်တော်ရောင်းရောက်တာလဲเนาะအဲ့တော့ကိုယ်ကောင်ကြတာပေါ့အဲကိုယ်တိုင်ကောင်ကြတာပေါ့အဲ့လိုဒီမြို့ကောင်စားပြန်မှာဒီအလုညာလောကတွေရောက်လာတာလို့မြို့ပြန်ရဲ့လောကတွေရောက်တာလားအလုပြီကိုကောင်ယူရတာပေါ့ဟောအေးဒါပေါ့အေးဘာပဲဖြစ်ဖြစ်လေဘကိုတိုင်အနောက်ချမ်းပြင်မြို့ရနေပြီတော့ကိုအရင်ဆုံးစတမီရောက်တယ်လို့ကိုမိကိုပြီးတော့အခုဆိုရင်နိုင်ငံကျော်တဲ့လူရှင်တော်တွေကျွန်တော်မွေးထုတ်တဲ့တပည့်တွေသူတို့အခုပြောရုံနဲ့သူတို့သိပါတယ်ဘယ်လိုဆိုတာเนาะအခုဒီနေ့ရဆိုရင်ကျွန်တော်ရွှေခေါ်တဲ့လူရှင်တော်လေးဖွင့်ချစ်တဲ့ရွှေခေါ်ကျွန်တော်တော့မေ့နေတာဗျာကျေးဇူးတရားမမေ့ဘူးဗျာအဲ့ကောင်လေးများပြောပြအောင်ရွှေခေါ်တဲ့ကျွန်တော်သူ့ပေးတာပေါ့ဦးကျွန်တော်ထောက်ကြမှန်နေတော့လက်ဖေးလေးနဲ့မုံတို့ကလေးနဲ့အများတိုင်းကျတော့ချီလာတယ်သူကမနေ့ပိုင်းဈေးရောက်လို့ဆရာတဲ့ဒါလူရှင်တော်အရင်လုပ်ချင်တာဟုတ်ပြီအခုတော့ကြည့်တာလို့လူရှင်တော်ဆိုတာလူရှင်တော်၃မျိုးရှိတယ်။တမားပြက်လုံးကိုယူပြက်ပြီးတော့အချိန်ကုန်အောင်တရေမမလေးမမပြောတဲ့လူရှင်တော်။နာကြီးအောင်စူအောင်ပူအောင်ကျတော့ကြောင့်အော်ဟစ်ပြီးတော့ပြက်နေတဲ့လူရှင်တော်ရဲ့ရုပ်လေတရေနဲ့လူရှင်တော်အင်းကနော်ရက်နဲ့အညီပြက်တဲ့လေယူမျက်နှာမူရမကျို့ဖော်ဖို့ချိမိစီတဲ့လူရှင်တော်အင်းကအဲ့နဲ့အညီပြက်တဲ့လူရှင်တော်ရဲ့လူရှင်တော်သုံးမျိုးထဲမှာတာကြိုက်တာကိုယူနော်တော့တာကြရနဲ့လိုက်မယ်ဆိုရတော့လို့ပညာအကြာကြီးစောင့်အောင်မယ်လို့ချက်ချင်းတက်ပြီးသင်ဖို့တက်ဖို့မလွယ်ဘူးတော့လို့ဆရာသူတွေသုံးနှစ်တက်တာထားရတယ်လို့အကောင်လို့ပေါ်ဦးတဲ့အင်းစင်ကဈေးရောက်နေအဲ့လိုနဲ့ပြောက်သွားတာပြောက်သွားပြီးတော့လက်ဘက်သူကဖုတ်ချစ်စားတဲ့ရောက်သွားတာကိုသူ့နာမည်ရွှေခေါ်ဆိုပြီးတော့ဆရာကတော့ပါတဲ့တာမှတ်မိလားတဲ့ Facebook ကနေပြီးတော့အမေပြောပြတယ်မဟုတ်ဆရာသားလေးတဲ့ပေါ်ဦးပါတဲ့အခုဖုတ်ချစ်တယ်မှာဟာကုန်းတွေကွာလို့ဝမ်းသာတယ်တဲ့မှာအဲ့ဒါမမျော်လင့်မဲနဲ့ဘိုးကြီးလှုပ်တဲ့ဘကူးမှာတော့တွေ့ရော
တို့ဘဘကြီးဘဘပြိုင်ပွဲကြီးလေပြောပြေးမှာအဲအားနိုင်မှာတော့ပြောပြေးတော့သူနဲ့တွေ့ရသူကလာကတော့လာကတော့ပြီးတော့အဲ့မှာပြာဆက်သွေရတော့အဲဟိုတနေ့မှာသူကဖေးဖို့ပေါ်မှာဇေယျများနေဆိုပြီးတရင်လိုက်ပြီးနေကြတော့မှပညာလည်းပေးတယ်ဓမင်းလည်းကျွေးတယ်ပေါ်ဦးသူတဲ့နံပါတ်လေးတစ်လုံးနဲ့တပည့်တွေအပေါ်မှာအရင်ပေါ့နော်ကြောတဲ့ဇေယျတစုပါသူ့ပေါ့လောဦးဇေယျထဲမှာလည်းပါပါတယ်တဲ့ကျွန်တော်ဇေယျကိုဒီတရင်လိုက်ပြီးနေပေါ့နော်လူကိုယ်တိုင်လာရောက်မနေတော့လည်းပဲဘာပဲပြောပြောသူဘုတ်ကြီးတဲ့မှာရွှေခေါ်ဆိုတဲ့နံပါတ်လေးတလုံးရသွားပြီအခုလည်းကျွန်တော်လည်းပတ်သက်တဲ့လူတွေနိုင်ငံကျော်တွေဖြစ်ကုန်ပြီကျွန်တော်ကုန်းဦးတော့ဝမ်းသာတယ်ကျွန်တော်ပြန်ကြည့်တာမကြည့်ရကျွန်တော်အပိုင်မဟုတ်ဘူးကျွန်တော်ကြည်လိုက်ရင်ကျွေးမယ်အဲကျွန်တော်စိတ်ကြကျွန်တော်ကြည်လိုက်ရင်ကျွေးမယ်အဲကျွန်တော်ကြည်လိုက်ကျွန်တော်ကျွေးရမှာဓမင်းသားရင်ဆိုဓမင်းသားမေးမနေဘူးကော်ပြီတောင်းရင်ကော်ပြီတောင်းလပိတိုင်ရင်လပိတိုက်တယ်ကျွန်တော်ကြည်လိုက်ရင်ကျွန်တော်ပြန်ကြည့်လာမကြည့်တော့ကျွန်တော်နားမလည်ဘူးအဲ့ဒါလေးအဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်မိခိုပြီးတော့ပြင်းနေရတော့လကောင်ဘယ်နေရပဲဖြစ်ဖြစ်အခုလိုအောင်မြင်ပြီးတော့ဇက်ကုံကြီးပေါ်ပါရုပ်ရှင်ပိတ်ကားကြီးပေါ်မှာရောက်သွားတဲ့အတွက်ကြောင့်ဘာပဲပြောပြောကျွန်တော်ညီတွေကျွန်တော်တပည့်တွေကိုကျွန်တော်ဟိုကိုဝမ်းမြောက်ပါတယ်ဂုံလဲဂုံယူပါတယ်လို့ကိုကိုပြောကြလို့ပါတယ်